จุนอสุลุชิดาปกูไรท่านเรียนมิวเน่จุนอเมียงจุยาอุสุอันอเมียงจุยามาในไทยเนี่ยดูดูพี่ป่าเลยขมิ่นเนาะจุนอลงแค่เดเซนิดัวสุลุชิดาจุนอเยมีดาสุดีอักเคเคริบอเนาะดามาปีเลมูดีซาบุนีทุกข์ยากแค่เดอัดด้วยบอเนาะจุนอกาดาอภิมาทวีดออโลโลเมสุวีดอจุนอส่งเสียดูคู่ชาเกี่ยวกันเลยไอ้ดิฉันมาสรุปสิอาศัยดูคู่ยากเกี่ยวกันเลยขมิ่นเนาะไอ้ดิฉันเด็กก็รอราจโนชิดะมีตาสุรินเนี่ยคุยความวิโดเนี่ยงจามาทวีโดอัลโลยามสุดเลยอาศัยดูคู่เว็บพี่ป่าเลยแล้วไอ้ดิฉันมาราจโนเยตกาสุยดาเสชอนีเบชีบาดีเลยขมิ่นเนาะจโนแต่เสชอนีเบชีดีเลยตัวจ่อราจโนเยมีบาดีกูพูดเยอะแค่เลยจโนเนี่ยงจามาทวีโดอัลโลเมลูพูดเยอะแค่บาดีแต่ไม่จุนอยมีมาเรียสุยจุนอคุยมาพิวเข้าบ่าวขมิ้นแล้วแต่เจ้าไม่จุนอมีตาสุสาบุนีเอซิมพีเดตัวเจ้ามูนายเจ้ามาทัวร์บีโดอารมณ์ลบตัวสมพิเศษชาเข้าบ่าวขมิ้นแล้วแล้วมาเลยเอริเชนว่าสุยเข้าเรื่องเนี่ยจบเข้าบ่าวเลยเอริเชนว่าท่านเองก็ลาบุสุยคุณแรงงานในวิดีโอลาเคียบาร์เลยไอ้เช่นมาชุนอ่ะแค่เขยเรียมย้ายจูดูเขยอะไรกันทำไมเงี้ยเขยเรียกีเลงเงี้ยเขยเรียกแต่พี่แม่ชุนอ่ะเป็นลาบเวซีเอ็ดูขาดเลยเยอะๆชุนอ่ะยังมีตาสุดีซีเอ็มาบุชุนอ่ะไอ้เช่นมาปูวิโรจ้องดีแค่มาเลยถ้าชอบมูจุนอดีขี้มาไม่ยากยากจูซาบิตัวเมลุสบิเชชาเข้ามาเลยเอลิเชมาจุนอยากแต่กูรอมาปมานามาถาเวเนเอลิโลแค่แค่วิเรกันดีสุซาบิโดจุนอไม่ยากยากลาเข้าไปจุดหนึ่งเนี่ยสายอะไรนี่มาเว้ยลูกเอ็มาเข้เข้าบอมยาสอนเนี่ยสั่นเลยวิโดจดด้วยเข้าไปไอ้ที่เข้เข้าอ่ะรู้จุดหนึ่งมีมาเนี่ยตาดิเป็นยังไงกูเว้ยอยากเข้อยากเข้ทุกอย่างนี่เข้าอะไรเอสเข้าอะไรสุขแค่เลยหัวกันดูแดงจุดดูแค่มาแบบนี้ไอ้ที่มาจุดนู้นเลยอับเอาไว้มาทวีแม่เลยไอ้ที่แค่เลยเท่านี้วิโดอามีอะไรส่งลุ่มย้อนให้กูจุดนู้นอามีอะไรชูซานดีเสียวะทีนี้มาสุยจุดนู้นมันมีอะไรเป็นเนี่ยจุดนู้นชิวคุณล่ะดูคุยเอาละเก็บไว้เอริคุณล่ะก็รู้สมอลุขอว่าเลยขมิ้นโอเคบ้ามีท่านสุขเมียอารมณ์มิงลาบ้าเนาะดีวิดีโอจีนี่ได้อารมณ์มิงลาบ้าขมิ้นเนาะจุนอ่ะลุงเขยได้ตินี่กับบ่เนาะดูเขยได้ละคุณล่ะเนี่ยจุนอ่ะลาบิโดมีอาวุธมาพี่บ้าเลยจุนอ่ะลุงเขยได้ตินี่รอดูเขยได้คุณล่ะสุดชีเนาะด่าสมอลุขอว่าเลยขมิ้นเนาะด่าสมอลซีวายคุณล่ะเนี่ยด่าลุงเขยได้ตินี่มาสุยด่าจุนอ่ะเด็กเงี้ยจิงอ่ะကျွန်တော်ကိုလာပြီးတော့ message ပေးခဲ့တာပဲဖြစ်တယ်เนาะအဲအဲ့ဒီတနေ့ကကျွန်တော်လူငယ်တဲ့တနေ့ကနေပြီးတော့ကျွန်တော်ရဲ့တငယ်ချင်းလာပေးတဲ့အခွင့်အလမ်းကိုကျွန်တော်ကိုယ်တိုင်နော်ဒီလိုမျိုးရုံးမှလာပြီးတော့လေးလာကြည့်ရင်းနဲ့เนาะကျွန်တော်မှာဆိုလို့ရှိရင်ဒါအခုလက်ရှိဒီစီပိုင်းမှာပေါ့เนาะကျွန်တော်ယူယုံကြည်ကြည်နဲ့ဝင်ရောက်ပြီးတော့လောက်ကင်တဲ့ခါမှာဆိုလို့ရှိရင်ဒါ10လတဲ့နဲ့ပေါ့เนาะဒါ10လတဲ့နဲ့ကျွန်တော်ဆိုရင်အခုလက်ရှိမှာဆိုရင်ဒါ player အခုကိုပိုက်ဆံရတဲ့သူတူဖြစ်ပါတယ်ဒါ time ဝင်နေဆိုလို့ရှိရင်เนาะတလမှာပေါ့เนาะဒါ8000ထိကိုလည်းပိုက်ဆံထားတဲ့သူတူလည်းဖြစ်ပါတယ်เนาะဒါပေမဲ့လည်းကျွန်တော်အခုလိုမျိုးအောင်မြင်လာတယ်ဆိုတာကကျွန်တော်လည်းပေါ့เนาะအရင်တော့ဆိုလို့ရှိရင်နေစာလက္ခဏာလုံးမှာလုတ်ခဲတဲ့သူတယောက်ပဲဖြစ်တယ်เนาะဒီမှာဆိုကျွန်တော်ထိုင်းနိုင်ငံမှာလာပြီးတော့အလုပ်လုပ်တယ်ဒါအလုပ်လာလုပ်တဲ့ခါမှာဆိုဒီနေ့မှာမှဒါ300ပဲရတယ်เนาะ300ပဲရတယ်ဒါဒီမှာဗီဒီယိုကြည့်နေတဲ့ညီကောင်မတွေလည်းဒါနေစာလုံးမှာလုတ်နေမယ်လို့ကျွန်တော်ထင်တယ်เนาะကျွန်တော်လည်းအဲ့လိုမျိုးပဲလုတ်ခဲ့ပူပါတယ်အရင်တော့ဆိုဒီနေ့မှာ300နဲ့ကျွန်တော်နေလာခဲ့တာဆိုရင်10နှစ်ဒါပေမဲ့ကျွန်တော်နေစာလုံးမှာ10နှစ်လုတ်ခဲ့ပြီးမဲ့လည်း
ကျွန်တော်ကမှဘာမှတိုးတက်ပြောင်းလဲလာရှိဆိုတာမရှိခဲ့ပါဘူးဒီနေ့ဆက်ဆက်မောက်ကုမ္ပဏီမှာကျွန်တော်လောက်တာပေါ့နော်ဒါဆယ်လတဲ့နဲ့ဒါပလဲရဒုကိုပိုင်ဆိုင်ပြီးတော့နေစာလကစာလောက်လဲကျွန်တော်လောက်ဆရာမလို့တော့ပဲနဲ့ကျွန်တော်ကမှဆိုလို့ရှိရင်အခုလက်ရှိမှာအောင်မြင်နေတဲ့သူတယောက်လည်းဖြစ်နေပါပြီဒါကျွန်တော်ရဲ့မိသားစုတွေနော်မိသားစုရဲ့ကျန်းမာရေးတွေကျွန်တော်ရဲ့ကျန်းမာရေးတွေကိုလည်းဒီမှာဆိုရင်ပစ္စည်းကောင်းတွေတုံရင်နဲ့လည်းဒါမှဆိုရင်ဝင်ဝင်လဲပြန်ရတယ်အာဒီမှာဆိုလို့ရှိလို့ရှိရင်ကျွန်တော်ကိုယ်တိုင်ဆိုရင်လည်းအရင်လိုမျိုးနေစာလောက်မလောက်တဲ့အတွက်ကိုပိုင်အချိန်ပေါင်းများစွာကိုပိုင်ဆိုင်ပြီးတော့အခုဆိုရင်အောင်မြင်သူတယောက်ဖြစ်နေပါပြီနော်ဒါကြောင့်မို့လို့ကျွန်တော်တို့ရဲ့ဘဝမှာဘယ်ကဘယ်လာလာဥပမာဆိုရင်ကျွန်တော်တို့မှာဆိုရင်တုံညာပဲဆလာဒါပေမဲ့ကျွန်တော်တို့မှာကြိုးစားပိုင်ခွင့်တွေရှိတယ်ကျွန်တော်တို့မှာကျွန်တော်တို့မမြင်နိုင်တဲ့အရေးရှင်းတွေနော်အဆွမ်းစားတွေရှိတယ်ဒါကြောင့်မို့လို့ကျွန်တော်တို့ရဲ့အရေးရှင်းတွေကိုပိုင်ဆွမ်းစားတွေကိုမြင်အောင်ကြည့်ပါနော်ကျွန်တော်တို့အခွင့်အလမ်းတွေဆိုတာလည်းရှိတယ်နော်ဒါကြောင့်မို့လို့ကျွန်တော်တို့မှာမျက်စိတွေပိတ်ပြီးနားတွေပိတ်ပြီးနေခဲ့မယ်ဆိုလို့ရှိရင်ကျွန်တော်တို့ဘဝအတွက်နော်ကောင်းမွန်တဲ့အခွင့်အလမ်းတွေဆိုတာကျွန်တော်တို့တွေ့ရမှာမဟုတ်ဘူးပေါ့နော်ဒါကြောင့်မို့လို့ဒီကဗီဒီယိုကြည့်နေတဲ့နော်ညီကောင်မတွေကိုကျွန်တော်ပြောပြချင်တာကနော်ကျွန်တော်တို့ကဘယ်ဘဝဘယ်နေရာမှာပဲရှိနေနော်ဘယ်လိုနေရာမှာပဲရောက်နေဒါပေမဲ့ကျွန်တော်တို့အတွက်နော်အခွင့်အလမ်းဆိုတာရှိတယ်ပေါ့နော်ဒါကြောင့်မို့လို့ဒီအခွင့်အလမ်းတွေကိုကျွန်တော်တို့တွေ့တဲ့အခါမှာဆိုလို့ရှိရင်နော်ဒီအခွင့်အလမ်းကိုကျွန်တော်တို့ကောင်းကောင်းလေးအသုံးချပြီးတော့ကျွန်တော်တို့မှာဆိုရင်ကျွန်တော်တို့ဘဝတွေဒီလိုမျိုးသူများခိုင်းတဲ့ဘဝမှာပဲတသက်လုံးမနေဘဲနဲ့ကျွန်တော်တို့ဘဝတွေဒီဘဝကနေပြီးတော့လွတ်မြောက်လာအောင်ပေါ့နော်ကျွန်တော်မှာဆိုရင်ကြိုးစားယူလို့ရတယ်ပေါ့နော်ဒါကြောင့်မို့လို့ကျွန်တော်နဲ့အတူပေါ့နော်ဒီအညီကောင်မတွေအားလုံးကိုလည်းနော်ဒီလိုမျိုးစီပွားရေးတွေအတူတူလက်တွဲလောက်ကင်ဖို့အတွက်အားလုံးကိုကြိုဆိုပါတယ်နော်ဒါကြောင့်မို့လို့ကျွန်တော်ကိုယ်တိုင်လည်းအခုဆိုရင်ဒါအောင်မြင်တဲ့သူတယောက်ဖြစ်နေပြီဖြစ်တဲ့အတွက်ပေါ့နော်အားလုံးကိုလည်းအောင်မြင်စေရှင်နဲ့နော်ဒါကြောင့်မို့လို့တန်ဖိုးရှိတဲ့ကျွန်တော်တို့ရဲ့အရှင်ဒီကူပေါ့နော်တန်ဖိုးရှိအောင်ကျွန်တော်တို့ရဲ့ဘဝတွေဒီထက်မကဒီထက်မကပို့ပြီးတော့အောင်မြင်မှုပေါင်းများစွာနဲ့ဝင်ဝင်ပေါင်းများစွာရဖို့အတွက်ဆိုရင် Success Small ဆိုတဲ့ကုမ္ပဏီကိုနှံ့လာဖို့အတွက်ဖိတ်ခေါ်ချင်ပါတယ်အားလုံးကိုဂျေဇုတင်ပါတယ်ခင်ဗျာ